radio လေးနားထောင်အောင်ပါ channel လေးလှည့်လောက်မှာဘာလို့တာလဲဘာလဲဘာလဲအာရရအာအလိုလေးလဲပြီးတောင်းဝင်ယူမာလာပြောသူများအောင်ပြောချင်တောင်းဝင်နေဘူးတရားတွေနောက်မှလုပ်ခု radio နားထောင်နေတယ် channel clock လေးကလည်းတေးလိုက်တာကွယ်